International Media Page and Expert တွေတည်ထောင်ထားတဲ့ Beauty Concept ကထပ်မံရွေးချယ်လိုက်တဲ့ Most Beautiful of the Year စကားတင်25ဦးစီးရဲမှာမြမအလှမဲ့ဟန်တီနဲ့အိန်ဇယ်လမုံတို့ထပ်မံရွေးချယ်ခံခဲ့ရပါတယ်။ဒီလိုရွေးချယ်တာဟာ2014ခုနှစ်တနစ်တာပတ်လုံးကျင်းပခဲ့တဲ့နိုင်ငံတကာအလှမဲ့ပြိုင်ပွဲတွေမှာဝင်ပြန်ခဲ့တဲ့အလှမဲ့600ကျော်တဲ့ကစကားတင်အဆင့်ဆင့်ရွေးချယ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ Miss Greenland Myanmar Organization က National Director ကိုဝင်းရအောင်ကမြန်မာနိုင်ငံကအလှမဲ့တွေအခုလိုစကားတင်25ဦးအထိပါဝင်နိုင်တာဟာကျေနပ်စရာကောင်းပြီးနောက်နှစ်တွေမှာအလှမဲ့တွေကိုကြီးထပ်ပို့ပြီး Beauty Fitness Training တွေတေးချာအချိန်ယူလုံဆောင်ပေးသွားနိုင်အောင်ကြိုးစားသွားမယ်လို့ဆိုပါတယ်။အခုလိုစကားတင်အလှမဲ့25ဦးမှာပါဝင်ခဲ့တဲ့မြန်မာအလှမဲ့ဟန်တီဟာပြီးခဲ့တဲ့2014ခုနှစ်အတွင်းကကျင်းပခဲ့တဲ့ Miss Supra National 2014ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပြီးအလှမဲ့ Angel Lemon ကတော့Miss Intercontinental 2014ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့သူဖြစ်ပါတယ်။လက်ရှိမှာတော့အဆိုပါအလှမဲ့နှစ်ဦးဟာ Miss Greenland Myanmar Organization နဲ့အစာချုပ်ချုပ်ဆိုထားပြီးအနုပညာအလုပ်နဲ့ပရာဟိတအလုပ်တွေကိုဆောင်ရွက်နေရလို့သိရပါတယ်။